มิงลาวะดิเนจโนกอมีอมยาซงอะยาเลตคูกอจโนดิเนวิดีโอเลลบไปฉิมมาเดเอรากะรอจโนรออูเดทายโกลาเมซูลุชิยิอเลวีซาเนเบลามาเซเลเยฟรีเนลามา2ลาวีซาเนลามา3ลาวีซาเนลามาปิโนโอเวอร์สเตย์อะนีเนเนเมပြောမစွန်စာအုပ်အတေခံလိုက်မယ်ပေါ့မပြန်မြန်မာပြည်မပြန်တော့ပဲနဲ့အလုပ်လုပ်မယ်အဆင်ပြေလောက်တာတဲ့ဘောနကျွန်တော်ကိုမေးကြတယ်ကျွန်တော်ထင်တာကတော့အဲ့လိုမျိုးနေမယ်ဆိုတော့အဆင်မပြေလောက်ဘူးလို့ထင်တယ်ရဲမိသွားလို့ရှင်တာပြစ်မှုအရင်ကြီးပါတယ်ကျွန်တော်အဲ့လိုဖြေခဲ့တယ်ဘောနဘာဖြစ်လို့ဆိုရင်တရားမဝင်တဲ့အနေနဲ့နေထိုင်တဲ့အတွက်ကြောင့်သူ့ရဲ့လောကိုလည်းချိုးဖောက်ရရောက်တယ်သူ့ရဲ့ဥပဒေကိုလည်းချိုးဖောက်ရရောက်တဲ့ကြောင့်အဆင်မပြေပါဘူးကြောက်စရာကောင်းပါတယ်လို့ကျွန်တော်ပြောပြခြင်းတယ်အဲ့ဒီတော့ထပ်ပြီးမိခွန်းမိတယ်ပိုင်းယောင်ကတ်တို့ပြီးလို့ရှင်တော့အဲ့လိုမျိုးပဲပိုင်းယောင်ကတ်တွေပါတယ်ရှောက်လို့ရလားတဲ့ဆိုတော့ဟုတ်ကဲ့အဲ့ဒီတော့ကျွန်တော်တို့အဲ့ဒီအရာကိုကျွန်တော်ဖြေပေးခြင်းတယ်မြန်မာပြည်နဲ့လာပြီဆိုလို့ရှင်ကျွန်တော် immigration ကိုဖြတ်ရတယ် Thai immigration ကိုဖြတ်ရတယ် Thai immigration မှာကျွန်တော်လက်ပွေရနှိပ်ခဲ့တယ် face scan လုပ်တယ်လက်ပုံရိုက်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ overstay နဲ့နေလိုက်ပြီစာအုပ်လည်းတည်သွားပြီဆိုပါစို့အဲ့တော့ပိုင်းယောင်ကတ်ရှောက်မယ်တဲ့အဆင်ပြေလားဆိုတော့ကျွန်တော်ရှောက်တော့မယ်ရှောက်တဲ့ခါမှာလဲသူလဲဘာလို့အပ်တယ်လဲဆိုလို့ရှင်လက်ပွေရလို့တဲ့အမလက်ပွေရသွားနှိပ်ရတယ်နှိပ်တဲ့ခါမှာဖြစ်တယ်အခုဒီမှာပိုင်းရောင်ကရှောက်တဲ့လက်ပွေရနဲ့ဟိုကဝင်လာတဲ့လက်ပွေရကသွားတူနေတယ်တူတဲ့ခါမှာကြာတော့မိသွားတဲ့သဘောမျိုးဖြစ်သွားပြီပေါ့မိသွားတဲ့အတွက်ကြောင့်ဘာဖြစ်လာမလဲဆိုလို့ရှင်ဓာငွေရိုက်ခံရနိုင်တယ်ဒါမှမဟုတ်လို့ရှင်မြန်မာပြည်ကိုလဲချက်ချင်းပို့လိုက်တယ်ပို့လိုက်တိုင်းတယ်ဒါဆိုပြစ်မှုကြီးတဲ့အတွက်ကြောင့်၃နှစ်တော့မဟုတ်ငါနဲ့ဒီနိုင်ငံမှာအဝတ်မခံပဲနဲ့ဒီနိုင်ငံကနေနှင်ထုတ်ချင်းခံရနိုင်တယ်အဲ့တော့ဒီရာလေးကတီထိုက်လို့ကျွန်တော်ဒီနေ့ဗီဒီယိုဖိုင်လေးလုပ်ပေးရချင်းဖြစ်တယ်ဒါပေမဲ့တချို့ကြတော့လုံနိုင်ကြတာဟောဆိုတာကဘောနောပွဲစားနဲ့လုံကြတာယူတော့ရှိကြပါတယ်ဘောနောကျွန်တော်တို့ပွဲစားမဟုတ်တယ်ကျွန်တော်တို့မသိဘူးဘလိုတွေလုံကြတယ်လဲတော့မသိဘူးဒါပေမဲ့ဒီနေ့ကျွန်တော်အနေချင်းလေးတော့ကျွန်တော်မေးမြန်းပေးထားတယ် information တွေတကူရအောင်အတွက်အဲ့တော့သူတို့တွေကပွဲစားကတော့လုတ်ပေးတယ်လုတ်ပေးတဲ့ခါမှာပန်းရောင်ကတ်တွေပါရတော့ရတကြတယ်နော်ရတဲ့ခါမှာသူတို့တွေကဘလောက်လောက်ပေးရလဲပေါ့ပန်းရောင်ကတ်ကိုဘလောက်လောက်ပေးရလဲဆိုလို့ရှိရင်တချို့တွေက8000နဲ့ပေးရတယ်တချို့တွေကြတော့2000ခွဲအော်2000အဲ့လိုဝင်ကျင်ပေါ့နော်ပေးရတာတွေရှိတယ်ဒါကတော့ကျွန်တော်မသိဘူးပေါ့နော်ဒါကျွန်တော်မေးမြန်းတဲ့ခါမှာရရှိလာတဲ့ information လေးတွေကိုပြန်ဝေမျှပေးခြင်းဖြစ်တယ်အဲ့တော့ဒီပိုင်းရောင်ကတ်ဆိုတာဟာလည်းပဲကျွန်တော်တို့ကဥပမာရွှေပြည်သားနေထဲမှာပဲလုပ်တယ်ဆိုတော့အရွှေပြည်သားနေထဲမှာပဲအလုပ်လုပ်ရမှာဖြစ်တယ်။နေကျော်ခွင့်မရှိဘူး။နေကျော်လို့ရှိရင်တော့အဖက်မှာရဲကဖမ်းနိုင်သေးတယ်။ဥပမာပိုင်းရောင်ကတ်ရတိတိုင်အောင်မှာအဲ့ဒါလေးတစ်ချက်တတိပြုစေချင်တယ်။အင်းစိန်မြို့နယ်မှာပဲလုပ်တယ်ဆိုလို့ရှိရင်အင်းစိန်မြို့နယ်အတွင်းမှာပဲအလုပ်လုပ်ရမှာ။ကျန်းညာနေရာကျော်ပြီးသွားတာတဲ့အလုပ်လုပ်တယ်ဆိုလို့ရှိရင်လည်းပြဿနာတက်နိုင်တယ်။ပေါ့နော်။အဲ့ဒါကြောင့်ပိုင်းရောင်ကတ်ကိုပေါ့နော်လုပ်ချင်တဲ့လူတွေပွဲစားတွေကတော့လုတ်ပေးနိုင်တယ်အခုကအခမတင်ဘူးဆိုတော့ခုနကလိုပြဿနာအကြီးကြီးတွေလည်းဖြစ်လာနိုင်တယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောတဲ့ဗီဒီယိုဖိုင်လေးအဖြစ်အားလုံးလည်းဘုဒ္ဓတရားရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ပြီးလို့ရှိရင်ဟုတ်ပြီအခုကတရားဝင်နဲ့ဝင်လာတဲ့လူတွေကြုံတွေ့နိုင်တဲ့ပြဿနာကိုဒီနေ့ကျွန်တော်ပြောပြတာပါအဲ့တော့ကျွန်တော်နောက်တစ်ခုဗီဒီယိုမှာတရားမဝင်နဲ့ရောက်ရှိလာတဲ့လူတွေအတွက်ကတော့အရန်လွယ်သွားတဲ့အကြောင်းအရာလေးကိုတော့ကျွန်တော်အောက်လမ်းနဲ့လာတဲ့လူတွေကိုအော်လာတယ်လေဝင်လာတဲ့လူတွေတက်ကြအဲ့ဒီပြဿနာမရှိဘူးဆိုတဲ့အကြောင်းအရာလေးကိုကျွန်တော်နောက်ဗီဒီယိုတစ်ခုမှကျွန်တော်လုပ်ပြထားမှာဖြစ်ပါလိမ့်တော့ဒါကြောင့်နောက်ဗီဒီယိုတစ်ခုကိုလည်းကျွန်တော်ရဲ့ဒီ channel ထဲမှာဝင်ွှေပြီးတော့ share ပေးကြည့်ပါဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်အခုလို့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်ကြောင့်ဘုဒ္ဓတရားလည်းရရှိမယ်ပြင်ဆင်စရာတွေလည်းအများကြီးရရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျေးဇူးတင်ပါ